ုလိုချိန်မျိုးမှာကိုခါကောင်းကြားမှနေဖို့လိုအပ်တယ်ဗိုက်တာမင်မလုံလောက်တဲ့ယာရင်လည်းအဖေးမလို့လားထိထပ်ဖို့ကြမ်းပါစေတဲ့နည်းလမ်းရှိရဲ့လေလုံလောက်တဲ့ခွန်အားနဲ့ကိုခံစွားရတဲ့အတွက်ဗိုက်တာမင် C နဲ့ဗိုက်တာမင် B အုပ်စုချိုးကြပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပုံကြမ်းပါစေတဲ့ Energon C နိုင်ငံရေးပါတီတွေနဲ့ကိုယ်စားလှယ်လောင်းနေအတွက်ရွက်ောက်ပွဲဆိုင်ရာကျင့်ဝတ်ကိုနိုင်ငံရေးပါတီတွေလက်မှတ်ရေးထိုးကြရမှာပြည်ခံပြိုးပါတီအပါအဝင်နိုင်ငံရေးပါတီ20ခန့်ကသဘောမတူတဲ့အတွက်လက်မှတ်မထိုးခဲ့ကြပါဘူးပြည်ခံပြိုးပါတီကတော့ရွက်ောက်ပွဲမှာဗိုလ်ချုပ်အောင်ဆန်းပုံထည့်သွင်းပြီးမဲမဆွဲရေးကျင့်ဝတ်ထဲထည့်သွင်းမှုတောင်းဆိုခဲ့ရမှာအဲ့ဒီချက်ပါမလာတဲ့အတွက်လက်မှတ်မထိုးတာဖြစ်တယ်လို့ပြည်ခံပြိုးပါတီမှပြောရေးဆိုခွင့်ရှိသူဒေါက်တာနန္ဒာလှမင်းကပြောပါတယ်နိုင်ငံရေးပါတီအများစုကနေပြောမှဒီ COC မှာအမျိုးသားခေါင်းဆောင်တိုင်းနိုင်ငံလုံးနဲ့ပတ်သက်တဲ့နိုင်ငံသားအလုံးနဲ့ပတ်သက်တဲ့အမျိုးသားခေါင်းဆောင်ပုံပါတီရဲ့မဲဆွယ်ဆွေးနွေးမှာမတုံ့မှုဆိုတော့ဘယ်ပါတီမှမတုံ့ဘူးအလုံးတန်းတူပဲကိုပါတီခေါင်းဆောင်ပုံကိုစတဲ့ပုံနဲ့မဲဆွယ်ကြဖို့ဒါကိုသဘောတူကြတယ်ဒါကိုလည်းကျွန်တော်တင်ပြခဲ့ကြတယ်ပြီးတော့ UC ကိုကျွန်တော်တို့ဒီ working community တစ်ဆင့်တင်ပို့ခဲ့တယ်ဒါပေမဲ့ဒီ COC မှာကျတော့အဲ့ဒါကိုကန့်သက်ထားတဲ့အချက်ပါမလာတဲ့အတွက်ဒီနိုင်ငံပါတီတွေကလက်မမထိုးကြဘူးပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့နိုင်ငံရေးပါတီတွေအားလုံးဟာရန်ကုန်မှာနှစ်ရက်တာတွေ့ဆုံနေတာဖြစ်ပြီးဇွန်လ26ရက်နေ့မှာနိုင်ငံရေးပါတီတွေနဲ့ကိုယ်စားလှယ်လောင်းနေအတွက်ရွေးကောက်ပွဲဆိုင်ရာကျင့်ဝတ်လက်မှတ်ထိုးပွဲအခမ်းအနားကိုပြုလုပ်ခဲ့ပါတယ်။အခမ်းအနားကိုနိုင်ငံရေးပါတီ84ပါတီတက်ရောက်ခဲ့ပြီး64ပါတီကသဘောတူလက်မှတ်ရေးထိုးခဲ့ကြပါတယ်။လက်မှတ်ထိုးမထိုးဆိုတဲ့အမြင်ကွဲလွဲမှုကိုရခိုင်ဒီမိုကရေစီအဖွဲ့ချုပ်ပါတီကဦးမျိုးကျော်ကအခုလိုရှင်းပြပါတယ်။ရွေးကောက်ပွဲပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဝင်ရောက်ဆက်ဖက်တယ်ဆိုတဲ့ဟာမျိုးပေါ့သူတို့ရဲ့ဩဇာဟာလာလွန်မှုတယ်ဆိုတဲ့ဟာမျိုးသူတို့ယူဆတယ်ပေါ့နော်ဒါကြောင့်မထုတ်တာဒါပေမဲ့ဒီဟာကြီးကတော့ဘာမှဆိုးဆိုးဝါးဝါဟိုတဲရောက်မှုလို့တော့ကျွန်တော်အနေနဲ့မထင်ဘူးဘာဖြစ်လဲဆိုတော့ကိုယုံကြည်ရင်ထိုးမယ်မယုံကြည်ရင်မထိုးဘူးနောက်တစ်ခုကဒီဟာကကျင့်ဝတ်လေးစားလိုက်နာဖို့ကျင့်ဝတ်တစ်ခုသာဖြစ်တယ်ဥပဒေမဟုတ်ပါဘူးဒီကနေ့လက်မှတ်ရေးထိုးလိုက်တဲ့နိုင်ငံရေးပါတီတွေနဲ့ကိုယ်စားလှယ်လောင်းနေတဲ့ကျင့်ဝတ်ထဲမှာလူမျိုးရေးဘာသာရေးနဲ့ပတ်သက်တဲ့ပြောဆိုဟောပြောမှုတွေရှောင်ကျဉ်ဖို့နိုင်ငံရေးတာဝန်ယူမှုနဲ့မဆိုင်တဲ့အကြောင်းအရာတွေမပြောဖို့မဲမဝဲဖို့အပါအဝင်အခန်း9ခန်းပါဝင်ပါတယ်ခင်ဗျာ